AES မြန်မာဝက်ဘနက်စ်ကိုကြည့်ရှုနေကြတဲ့ Audio Passionate ဆိုရအားလုံးမင်္ဂလာပါကျွန်တော်ကတော့ AES မြန်မာ Chairman Sofritz Frederick Job ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ဒီ Miking Technique တဲ့က Acoustic Guitar Miking Techniques တွေကိုတရုတ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့အခေါက်တုန်းကကျွန်တော် Microphone တွေရဲ့ Types တွေသူရဲ့ဒီ Polar Pattern တွေအကြောင်းပြောခဲ့ပါတယ်ဒီတစ်ခါမှာတော့အဲ့လိုမိုက်ခရိုဖုန်းတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ acoustic guitar ကိုဖမ်းတဲ့အခါမှာဘယ်လိုမျိုးတင့်လွန်မှုရှိမလဲဆိုတာကိုအထူးကတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲ့တော့အဲ့ဟာတွေကိုမပြောခင်ကျွန်တော် miking techniques အမျိုးအစားအခြေခံလေးတွေကိုအရင်ဆုံးပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ miking techniques ကတော့အခြေခံအားဖြင့်ဒီ AB ရှိတယ် XY ရှိတယ်ပြီးတော့ MS ရှိရပါတော့ဆိုတော့တခြား miking technique တွေကိုကိုပိုင်ကိုကြိုက်တဲ့ style တွေအများကြီးရှိတယ်ပေါ့နော်ဒါပေမဲ့ဒီ technique တွေကအခြေခံဖြစ်တယ်ဆိုတော့ဒီ AB ဆိုတာကတော့ဒီ stereo miking mic နှလုံးနဲ့ဒီ parallel pan နဲ့ miking techniques ဖြစ်တယ်ပေါ့နော်ဒီ XY miking techniques ကကြတော့ဒီ mic နှလုံးနဲ့ပဲဒါပေမဲ့ဒီ crossing ဖမ်းတာပေါ့နော် crossing ဖမ်းတဲ့ techniques ဖြစ်တယ်နောက်ဒီ MS MS ရဲ့အရှိကောက်ကတော့ဒီ mid side studio ဖြစ်တယ်ပေါ့နော်ဒီ mid side studio ကကြတော့ဒီ condenser microphone တစ်လုံးနဲ့ဒီ dynamic microphone တို့မဟုတ် large diaphragm condenser microphone နဲ့ small diaphragmcondenser microphone ကိုအသုံးပြုပြီးတော့ဖမ်းတဲ့ techniques ပဲဖြစ်ပါတယ်ဒီ tutorial video ထဲမှာတော့ကျွန်တော်အဓိက AB miking techniques နဲ့ပဲကျွန်တော်ဒီ acoustic guitar ကို recording လုပ်သွားတာဖြစ်ပါတယ်ကျွန်တော်ဒီပထမ tutorial မှာတော့ကျွန်တော်ဒီ large diaphragm condenser microphone နဲ့ဒီ microphone တစ်လုံးထဲနဲ့ပဲဒီ acoustic guitar ရဲ့ဒီ guitar O ရှိတဲ့နေရာပါเนาะအဲ့နာရဲ့ overall အတန်ကိုဒီ recording လုပ်သွားတာဖြစ်ပါတယ်ဒုတိယ techniques ကတော့ကျွန်တော်ဒီ AB techniques ကိုသုံးတယ်ဒါပေမဲ့အမှသုံးတဲ့ဒီ microphone နှလုံးစလုံးက large diaphragm condenser microphone ဖြစ်တယ်အဲ့မှာကျွန်တော်ကဒီဘက်ဘက်တစ်လုံးကိုကြတော့ကျွန်တော် guitar O ရှိတဲ့နေရာမှာထားပြီးတော့နောက်ညာဘက်တစ်လုံးကိုကြတော့ကျွန်တော်ဒီ guitar flat တန်ရှိတဲ့နေရာမှာထားထားပါတယ်နောက်ထပ်techniques တစ်ခုကတော့နောက်ထပ် techniques တစ်ခုကတော့ကျွန်တော်ဒီ AB miking techniques ပဲဖြစ်တယ်ဒါပေမဲ့ကျွန်တော်အဲ့မှာ small diaphragm condenser microphone ကိုအသုံးပြုထားတယ်ဆိုတော့ဒီထက်မှလည်းဟိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီ microphone ရဲ့ဒီ type အမျိုးအစားကြောင့်ပဲဖြစ်ဖြစ်ဒီ microphone ရဲ့ placement ကြောင့်ပဲဖြစ်ဖြစ်ဒီ microphone ရဲ့ techniques ကြောင့်ပဲဖြစ်ဖြစ်ဒီအတန်တွေကဟိုမတူညီတာcolor လေးတွေအမျိုးမျိုးရှိတာကိုကျွန်တော်ကြားရမှာဖြစ်တယ်ဆိုတော့ဘယ် techniques ကကောင်းတယ်ဘယ် techniques ကမကောင်းဘူးဆိုတာထဲအဓိကကို microphone လေးတွေကိုကြိုက်တဲ့ technique နဲ့ဟိုဖမ်းကြည့်ပါတော့ကိုကြိုက်တဲ့အတန်အတိုင်းဖြစ်တဲ့ techniques ကကိုအတွက်အကောင်းဆုံးပဲပေါ့နော်ဆိုတော့ဒီ mic လေးနေရာလေးထားကြည့်ကိုလိုချင်တဲ့အတန်ဘယ်နားမှာရှိလဲရှာကြည့်နားထောင်ကြည့်ပါတော့အဲ့အဲ့ထဲမှာကိုကကြိုက်ပြီးကြိုက်တာတွေ့ပြီးဆိုရင်အဲ့ techniques ကအကောင်းဆုံးပဲပေါ့နော်ဆိုတော့အဲ့ဟာလေးတွေကိုတချက်ဟိုကြည့်ကြည့်လိုက်ပါမင်္ဂလာပါ AES မြန်မာအနေစီစဉ်တင်ဆက်တဲ့ Audio Engineering Education ကနေပြီးတော့ Audio Passionate တွေအားလုံးကိုထပ်မံကြိုဆိုလိုက်ပါတယ် Audio Engineering Education အစီအစဉ်ကတော့ Music Production မှာအသုံးဝင်မဲ့recording techniques mix down techniques နဲ့ဒီ pro audio tools တွေရဲ့ဘယ်လိုနေရာမှာဘယ်လိုသုံးရင်ဘယ်လိုအကျိုးရှိမလဲဆိုတော့ techniques တွေကိုအဓိကသရုပ်ပြသင်ကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ miking techniques ရဲ့ acoustic guitar miking ကိုအဓိကရှင်းလင်းသရုပ်ပြသွားမှာဖြစ်ပါတယ်ဒီ season ကိုတော့ကိုသိဒ္ဓိကနေပြီးတော့ပါဝင်ကူညီတိခတ်ပေးမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ကျွန်တော်တို့ mono miking technique ကိုအရင်သရုပ်ဖော်ပေးသွားမှာဖြစ်ပါတယ်ဒီ technique မှာတော့အဓိက
last diaphragm condenser microphone အသုံးပြုထားပါတယ် microphone placement အနေနဲ့ကတော့ကျွန်တော်တို့ဒီ sound hole နဲ့ဒီ12 plus ကြားလောက်မှာပါเนาะပြီးတော့ guitar နဲ့ mic ကိုကျွန်တော်ရှစ်လက်မလောက်ချာပြီးတော့ recording လုပ်တဲ့ပုံစံလေးပဲဖြစ်ပါတယ်ตอนนี้ก็รอ last diaphragm condenser microphone โอเวะณลงอသုံးပြုထားတဲ့နီးလေးဖြစ်ပါတယ်အဲ့ဒါကို AB miking technique လို့ခေါ်ပါတယ်အဲ့ဒီမှာ microphone တစ်လုံးကိုကျွန်တော်ဒီ sound hole မှာထားပြီးတော့နောက်တစ်လုံးကိုတော့ကျွန်တော်တို့ flat end ထိပ်ပိုင်းလင်းနာမှာထားတာဖြစ်ပါတယ်တရားမြောက် miking technique ကတော့ဒီ AB miking technique ပဲဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ small diaphragm condenser microphone ကိုပြန်လဲပြောင်းလဲအသုံးပြုထားတာဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့ထပ်ပြီးတော့ mic bar ကိုထပ်မံဖြစ်ဆက်ပြီးတော့အသုံးပြုထားပါတယ် microphone တစ်လုံးကတော့ sound hole မှာနေရာထားတာပြီးတော့ channel တစ်လုံးကိုတော့12 flat လောက်မှာထားပြီးတော့ recording လုပ်ခဲ့တာဖြစ်ပါတယ်နောက်ဆုံး miking technique ကတော့ XY miking technique ပဲဖြစ်ပါတယ်။ကျွန်တော်တို့ဒီ small diaphragm condenser microphone ကိုဆက်လက်အသုံးပြုခဲ့ပြီးတော့ဒီ mic bar လည်းပါဝင်အသုံးပြုခဲ့တာဖြစ်ပါတယ်။mic placement ကတော့အဓိကဒီ sound hole ရဲ့ပြီးတော့ guitar flat stand ရဲ့12 flat လောက်မှာထားပြီးတော့ recording လုပ်ခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့ပြောပြခဲ့တဲ့ဒီ tutorial video ဆဲကဒီ miking techniques ကကို acoustic guitar ဖမ်းတဲ့အခါမှာအသုံးဝင်မယ်လို့ထင်ပါတယ်။တခြားသယုံမပြခဲ့တဲ့ techniques လေးတွေလည်းရှိပါတယ်။အဲ့တိုင်းလဲစမ်းပြီးတော့ဖမ်းကြည့်ပါတော့။ကိုကြိုက်တဲ့အတန် color လေးတွေလည်းကိုတွေ့ကောင်းတွေ့ပါလိမ့်မယ်။ဆိုတော့ဒီနေ့ဒီ miking techniques အစီအစဉ်ကတော့ဒီလောက်ပါပဲ။ကျွန်တော်ကိုတခြားမေးစရာမေးခွန်းတွေပါတယ်ရှိရင် comment ထဲမှာပြောပြလို့ရပါတယ်။ပြီးတော့ဒီ miking techniques ကလည်းအကုန်လုံးအတွက်ဟိုအကျိုးရှိမယ်လို့မျှော်လင့်ပါတယ်။တပတ်ခါမှာတော့ကျွန်တော်ဒီ electric guitar ကိုဘယ်လိုမျိုး miking technique နဲ့ဖမ်းရင်ဘယ်လိုမျိုးသင့်ညော်မှုရှိမလဲဆိုတာကိုဆက်လက်ပြီးတော့ဒီ live webinar မှာပြသသွားမှာဖြစ်တဲ့အတွက်ကြောင့်မလို့စောင့်မျှော်ကြည့်ရှုစေချင်ပါတယ်။အားလုံးကျေးဇူးကြပါစေ။ကျေးဇူးတင်ပါတယ်။AES မှာပတ်စံတက်ဆက်မဲ့ဗီဒီယိုတွေကိုကြည့်ရှုချင်တဲ့ဆိုရင်တော့ YouTube channel လေးကို subscribe လုပ်ထားပေးကြပါအောင်နော်